ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာစစ်အုပ်ချုပ်ရေးအမိန့်ထုတ်ပြန်ခဲ့တဲ့အပေါ်စစ်ရေးအရလိုအပ်တဲ့အတွက်လုပ်တယ်လို့နားလည်ပြီးဘယ်အုပ်ချုပ်ရေးမှာမဆိုတရားဥပဒေစိုးမိုးရေးကိုဖယ်ရှားလို့မရဘူးလို့အမျိုးသားဒီမိုကရေစီရဲ့ဖွဲ့ချုပ်ကထထွန်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။ ဒီလိုပြောကြမှုကိုထောင်ဆန်းစုကြည်ကဖေဖော်ဝါရီလ၁၈ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့ပထမအကြိမ်ပြည်သူ့လွှတ်တော်စနစ်ကြိမ်မြောက်ပုံမှန်အစည်းအဝေးအပြီးမှာမီဒီယာတွေရဲ့မေးမြန်းမှုကိုအခုလိုပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။စီးရဲ့လိုအပ်လို့လုပ်တယ်လို့ဒီလိုပဲထားတယ်။ဒါပေမဲ့ပြောကာကွယ်ဆောင်ချက်ပေါ်တမ်းလို့ထားတယ်။တရားဥပဒေစိုးမိုးရေးကိုဖယ်ရှားလို့ရတ
သမရရဲ့ကြေညာချက်ကိုထောက်ခံပြီးဒီရပောင်း90ဟာ၎င်းတို့ကိုကက်တိုင်းရင်းသားတွေကိုပြန်လည်သုံးသပ်ဖို့အချိန်ရတာကြောင့်အားလုံးစုစုစည်းစည်းနဲ့တက်မတော်နဲ့ပူးပေါင်းပြီးတော့လုံးမသာဒေသတည်ငြိမ်အေးချမ်းရေးမြန်မြန်ရမယ်လို့ထင်တယ်လို့ဆိုပါတယ်စစ်အုပ်ချုပ်ရေးအပေါ်ကိုလည်းထောက်ခံတယ်လို့၎င်းကဆက်လက်ပြောပါတယ်ကိုကက်တိုင်းရင်းသားများပေါ့ဒီဒါလည်းကျွန်တော်ပြန်လည်သုံးသပ်ဖို့အဲဟိုပါအချင်းရချရတော့အဲအကြောင်းကျွန်တော်တို့ကုကန်တိုင်းသားတွေကအားလုံးစူးစူးစီးစီးနဲ့တပ်မတော်နဲ့ပူးပေါင်းပြီးမှလှုပ်သွားမှသာလေကျွန်တော်တို့ဟောဗောဒေတာတင်ငင်းနေမြန်ကြီးတင်ငင်းချမ်းသာမယ်လို့ကျွန်တော်တိုင်ပွဲနဲ့ဖတ်တဲ့တော့ကျွန်တော်တို့ကတော့တကယ်စိတ်မကောင်းဘူးပေါ့ဥပမာမနေ့တော့ဆိုရင်ကျွန်တော်စီစဉ်တာပေါ့ကျွန်တော်စီစဉ်တယ်ဆိုတော့ကျွန်တော်တို့မကွေးတိုင်းကဟိုဒုက္ခတွေတွေဒုက္ခတွေတွေဆိုတော့ကျွန်တော်ပါတီကကြော်တန်းတို့ဦးဆောင်ပြီးမှကျွန်တော်တို့ဟိုဖက်ကမ်းမှာတော့ကျူလာတယ်ကျူလာပြီးမှကျွန်တော်တို့125စုံမှာကျွန်တော်တို့သမင်းကျွေးတယ်ကျွေးပြီးမှတို့ကပြန်ချင်တယ်ဆိုတော့ကျွန်တော်ကအထက်ကိုကျွန်တော်တင်ပြပြီးမှကျွန်တော်တို့ကားတွေစီစဉ်ပေးတယ်စီစဉ်ပေးပြီးမှကျွန်တော်တို့အဲဟိုပါပေါ့ကျွန်တော်တို့ချင်းရွှေဟော်နဲ့ကျွန်တော်တို့ချင်းရွှေဟော်နဲ့လောက်ကైကြားမှာဝင်ပစ်တော့တာမျိုးပေါ့ကျွန်တော်တို့ကဒီဟာလေးအစွန်းရောက်လာလေကိုကျွန်တော်တို့ကလုံးဝလက်မခံပါဘူးဒီလိုလုံချင်းမျိုးလည်းကျွန်တော်တို့ကလုံးဝကန့်ကွက်ပါတယ်လို့ကျွန်တော်အကျန်းဖက်တိုက်ခိုက်မှုတွေဟာပုံမှန်များပြားကျပြန်လာပြီးပြည်မှုဆိုင်ရာကျေထုံးဥပဒေပုံမှန်114ထုတ်ပြန်ဆောင်ရွက်ရုံနဲ့အုပ်ချုပ်ရေးဆိုင်ရာလုပ်ငန်းတွေကိုထိရောက်စွာဆောင်ရွက်နိုင်စွမ်းမရှိတော့ကြောင်းတွေ့ရပြီးအခုလိုပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုထိပါအနေနဲ့ပြုတဲ့အရေးပေါ်အခြေအနေပေါ်ပေါက်နေရလို့တွေ့ရှိရတာကြောင့်ပြည်အောင်စုတမရမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန် 412 ပုံမှန်ခွဲကကြီးအရာကိုကက်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာအတွင်ယနေ့မှစပြီးအရေးပေါ်အခြေအနေကြေညာလိုက်ကြောင်းဖေဖော်ဝါရီလ18ရက်နေ့ညပိုင်းကနိုင်ငံပိုင်မီဒီယာတွေကနေထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။အရေးပေါ်အခြေအနေကြေညာထားတဲ့ကိုကက်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာမှာမူလအခြေအနေကိုအမြန်ဆုံးပြန်လည်ရောက်ရှိစေဖို့အတွက်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန် 413 ပုံမှန်ခါခွဲအရစစ်အုပ်ချုပ်ရေးအမိန့်ထုတ်ပြန်ထားခဲ့တာဖြစ်တယ်လို့သိရပါတယ်။